ကျွန်တော်အခုဖတ်ပြမယ်ဝိထုတူကတော့ဆီယမ်မောက်ထိုးသူဘာသာပြန်ထားတယ်ကိုဟင်နရီဝိထုတူများဆိုတဲ့စာအုပ်ထဲမှာခွေးဝါတကောင်ဤမှတ်တမ်းလို့အမည်ရတဲ့ဝိထုတူဘုတ်ပဲဖြစ်ပါတယ်ခွေးဝါတကောင်ဤမှတ်တမ်းတလိဆန်တကောင်ရေးထားတဲ့စောင်းမဝိထုတူဘုတ်ကိုဖတ်လိုက်ရလို့တော့ခင်ဗျားတို့လူသားတွေအနေနဲ့တိတ်ပြီးတော့အံ့ဩသွားကြလိမ့်မယ်လို့ကြောက်မထင်ဘူးဇိုင်းဆရာကြီးရူဒီကစ်ပလင်နဲ့တခြားဆိုင်ဆရာအတော်များများကတလိဆန်နေရာလဲသူတို့ရဲ့သဘောထားနဲ့ခံစားမှုတွေပါတဲ့သူတို့ရဲ့အကြောင်းတွေကိုရေးနိုင်စွာရှိနေကြကြောင်းတက်သေးတွေပြထားခဲ့ပြီမဟုတ်လားနောက်ပြီးတော့လဲဒီနေ့ဒီခေတ်မှာတောက်ဆရာလန့်ဆရာပုံတွေကိုသာအသားပေးဖော်ပြပြီးတော့ခေဟောင်းခေဆွေးဟန်နဲ့တွားနေတဲ့မဂဇင်းအိုကြီးတွေကတလိဆန်ဇက်လန်းမပါတဲ့မဂဇင်းဆိုတာမရှိတဲ့လောက်ဖြစ်နေပြီလေဗျာအဲ့ဒီတော့ကကြုတ်ရေးထားတဲ့ကြုတ်အကြောင်းကိုဖတ်ရလို့ကတော့တိတ်ပြီးတော့အံ့ဩစရာဖြစ်မယ်မထင်ပါဘူးဒါပေမဲ့အကျုပ်ရဲ့စာထဲမှာတော့တော်အကြောင်းရေးထားတဲ့စာအုပ်တွေကဝက်ဝန်လိုမွေလိုကြားလိုအချောက်တိုက်ဘဝင်မြင့်နေတဲ့လေသံတွေပါနေတဲ့စာမျိုးကိုတော့ခင်ဗျားတို့ရှာတွေ့လိမ့်မယ်မထင်နဲ့ကျုပ်ဟာကျုပ်ရဲ့ဘဝတစ်ချောင်းလုံးလိုယူရောက်မျိုးတွေကအခန်းတစ်ဈေးအင်မတန်ပေါ်တဲ့တိုက်ခန်းတစ်ခန်းထဲမှာအချိန်ကုန်ခဲ့ရတဲ့ဘွေးဝါတကောင်မှာအဲ့တော်လဲအခန်းနောက်တနေရာမှာချပေးထားတဲ့မိမအတွင်းကဖဲတုခေါဝန်ဟောင်းတစ်ခုတပေါ်မှာအိတ်ခဲ့ရတဲ့ကောင်မှာအဲ့ဒီခေါင်းဝင်ကလည်းဒေဒီလောင်းရှိုးဘင်းဆိုတဲ့ဂုံဒီရရှိအမျိုးသမီးကြီးရဲ့ညသာစာပွဲမှာဝိုင်တွေဖိတ်ကြထားလို့ညစ်ပတ်ပေးနေတဲ့ခေါင်းဝင်ပါအဲ့တော့အဲ့ဒါလိုကောင်မျိုးစီကလေသာခက်မြင့်မြင့်နဲ့ညသာတိတ်မြောက်တဲ့စာမျိုးကိုမြင်ရလိမ့်မယ်လို့မျှော်လင့်လို့ကတော့မဖြစ်ဘူးပေါ့ဗျာကျုပ်ကိုမွေးလာတာကခွေးဝါလေးတစ်ကောင်အဖြစ်မွေးလာတာဗျမွေးနေ့မွေးရက်အမျိုးအနွယ်နဲ့ကိုယ်လေးချိန်တွေကိုလုံးဝမသိဘူးကျုပ်ပထမဦးဆုံးမှတ်မိနေတာကအဖွားဝကြီးတယောက်ကကျုပ်ကိုလက်ဆွဲခြင်းတစ်လုံးနဲ့ထည့်ယူလာပြီးတော့ Broadway နဲ့23လမ်းတောက်မှာမိမဟောဝကြီးတယောက်ကိုရောင်းနေတာပဲအဖွားဝကြီးအမေဟက်ဘက်ကကျုပ်ရဲ့အမျိုးအနွယ်ကိုအမည်မျိုးစုံသုံးပြီးတော့ပြောတယ်အမျိုးစစ်ကြောင်းကိုလည်းအမျိုးမျိုးကြိမ်တွယ်ပြီးတော့ပြောတယ်ကျုပ်ကိုဝယ်သူကဝယ်ခြင်းလောက်အောင်ညီမျိုးစုံသုံးပြီးတော့ကြော်ညာပေးတယ်ပထမတော့မိမဟောဝကြီးကကျုပ်ကိုမဝယ်ရအောင်လို့အကြောင်းမျိုးမျိုးပြပြီးတော့ညင်းတယ်ဒါပေမဲ့နောက်ဆုံးကြတော့သူ့အဖွားကြီးဟက်ဘက်ကိုလက်မြောက်အရှုံးပေးလိုက်ရတယ်။အဲ့ဒီတည်င်းကအချိန်လေးရစပြီးတော့ကျုပ်ဟာလက်သက်မွေးအချစ်တော်ကလေးဖြစ်လာတာပဲ။စာဖတ်သူစဉ်းစားကြည့်ပါ။ကိုယ်လေးချိန်ပေါင်200လောက်ရှိတဲ့ဖက်တီးမကြီးတစ်ယောက်ကခမည်းကိုပွေ့ချီလာပြီးတော့အသက်ရှူလိုက်တိုင်းဒိန်ခဲနဲ့ထွက်နေတဲ့နှာခေါင်းကြီးနဲ့ခမည်းကိုတလန်းလုံးဒုတ်တချောင်းနဲ့ရိုက်လိုက်တယ်လို့နားလာမယ်ဆိုရင်ခမည်းဘယ်လိုနေမလဲ။ပြီးတော့ပါဇက်ကလည်းတန်သေးတန်ကြောင်းနဲ့အချစ်ကလေးရေမိမိအသက်လေးရေမိမိနှလုံးသားလေးရေမိမိအသက်ဘူးလေးရေလို့အဆက်မပြတ်ခေါ်လာနေရင်တော့ခင်ဗျဘယ်လိုခံစားရမလဲကျုပ်ဟာအဝါရောက်ခွေးပုတ်စာလီဘဝကနေပြီးတော့မေယိုဗီဇာအတိအကျမသိရတဲ့ပွေးလေခွေးလင်းတကောင်ကြီးပြင်းတယ်လို့ကြီးပြင်းလာခဲ့ရတာပါကျုပ်ရဲ့အယောင်စင်းကလည်းအင်ဂိုရာကြောင်မျိုးတကောင်နဲ့ရှောက်သီးတစ်လုံးဆက်ကြထားတယ်လို့ဖြစ်နေတဲ့အဝါရောက်ဗျဘာပဲဖြစ်ပေါ့ဗျာကျုပ်ရဲ့ဆိုင်ရှင်သခင်မကတော့ကျုပ်ကိုမျိုးရိုးဗီဇာကောင်းတဲ့ခွေးနှကောင်ကပေါက်ဖွားလာတာလို့ပဲယူဆတယ်။ကျုပ်ရဲ့သခင်မအနေနဲ့ကတော့ကျုပ်အပေါ်အထင်အမြင်ကြီးမှုကနည်းနည်းလေးမှယော့သွားဖို့မပေါ်ဘူး။အိုးရှစ်ခေကဘာဦးကရေတွေရှန်လို့ကဘာကြီးပြတ်သွားတဲ့အခါမှာလေကြီးတစ်စင်းတိဆောက်ပြီးတော့မိသားစုနဲ့အတူလွတ်ရလွတ်ကြောင်းထွက်လာခဲ့တဲ့နိုအာတိုမိသားစုနဲ့ပါလာတဲ့ခွေးအုပ်ထဲကခွေးတချို့ဟာကျုပ်ရဲ့ဘိုးဘွားဘီဘီနေဖြစ်ရမယ်လို့တောင်မှသတ်မှတ်ထားပုံပေါ်တော့ဗျ။ဒါပေမဲ့ပလီသားနှစ်ယောက်ကကျုပ်ကိုပွေ့ချီပြီးတော့ဝင်ဖို့ကြိုးစားနေတဲ့ကျုပ်ရဲ့သခင်မကိုဆိုင်ဗေးရီယံအမဲလိုက်ခွေးပြိုင်ပွဲကျင်းပနေတဲ့နေဒီဆန်ရက်တွင်ပန်းကြံတဲ့ဝင်ခွင့်မပြုဘဲနဲ့တားမြစ်ခဲ့ကြတယ်ကျုပ်ခမားတို့ကိုကျုပ်နေတဲ့တိုက်ခန်းအကြောင်းကိုပြောပြရအောင်မယ်ကျုပ်တို့တိုက်ခန်းကမဆန်းပါဘူးနေဦးရောက်မြို့တော်မှာတွေ့နေမိနေကြတာမန်တိုက်ခန်းမျိုးပါပဲကျုပ်တို့အခန်းရှိတဲ့တိုက်ရဲ့ခန်းမကြီးတွေကိုကြောက်ခင်းထားတဲ့လမ်းအတိုင်းဝင်လာရင်ရတယ်ကျုပ်တို့ခန်းကတတိယတက်မှာပါလေကအတိုင်းကိုယ်ပတ်ပြီးတော့တက်လာရင်ကျုပ်တို့ခန်းကိုရောက်ပါတယ်ကျုပ်သခင်မကဒီခန်းကိုအိန်တော်ပရီဘောကအပြည့်စုံမပါဘဲနဲ့ငှားခဲ့တာပါပြီးတော့မှလိုအပ်တဲ့ပစ္စည်းတွေကိုသူ့ဘာသာသူစိတ်တိုင်းကြရွေးချယ်ပြီးတော့ဖြည့်ခဲ့တာပါကျုပ်သခင်မမှာအခန်းထဲမှာမရှိမဖြစ်လိုအပ်တဲ့ပစ္စည်းပစ္စည်းတွေကိုသာဖြည့်တင်းခဲ့တာမဟုတ်ပါဘူးသူ့မအတွက်လိုအပ်နေတဲ့လင်းယောက်ျားကိုလည်းဒီခန်းငှားပြီးမှယူခဲ့တာပါစိတ်တော့မကောင်းတရားပါပဲဗျာကျုပ်အနေနဲ့ချင်းနေချောင်းတော်ဝါတက်ွက်အတွက်အတော်လေးစိတ်ထိခိုက်နေရပါတယ်။သူဟာပုညက်ညက်တိတ်တိတ်ပါ။ဇပင်းကဖြူကြောင်ကြောင်ပါ။ပ
ပမုံးမွေးနဲ့နှကမ်းမွေးတွေကကျုပ်လိုပဲခတ်ထူလိုပါသူဟာမရဲကြောက်တရဝါများလားတိတိချာချာကြည့်လိုက်ရင်သူ့မျက်နှာကွက်ကအောက်ချင်းကလိုဂျိုးကြာတို့ငှက်ကြီးဒုံးဆက်တို့နဲ့တူတယ်လို့ပဲသူဟာရေဆေးထားတဲ့ပကံတွေကိုချောက်တွေ့သွားအောင်လို့အဝတ်နဲ့တုပ်နေရင်ကဒုတိယတက်အခန်းတစ်ခန်းမှာရှင်မွေးကိုအင်းကြီးဝတ်ထားတဲ့မိမကြီးနဲ့ပြောဆိုနေတဲ့ကျုပ်တခင်မရဲ့စကားတွေကိုနားထောင်နေပါတယ်ညနေ
ဒါဟာသူညနေတိုင်းလုပ်ရတဲ့အလုပ်ပါတကယ်လို့သာပေါ့ဗျာယောက်ျားတွေအနေနဲ့မိန်းမတွေကတယောက်တည်းနေတဲ့အခါအချိန်ဘယ်လိုဖြုံးတယ်လဲဆိုတာကိုကြက်ကြက်နာနာသိကြမယ်ဆိုရင်သူတို့ဟာဘယ်မိန်းမကိုမှလက်ထက်ကြမှာမဟုတ်ဘူးဗျလော်ရာလင်းဂျန်ဘေးဟာညသာစားပြီးမှပုဂံတွေကိုမစေးပါဘူးရေခဲလာပို့တဲ့အယောင်သမားနဲ့တနာရီလောက်စကားစမိပြောပါတယ်ပြီးတော့စာဟောင်းတစ်ထုပ်ကိုဖြည့်ပြီးတော့ပြန်ဖတ်ပါတယ်ဘီယာနှစ်ပလင်းကိုစာဖတ်ရင်းတောက်ပါတယ်။နောက်ပိုင်းမှာပရင်းပေါက်တကားတွေဖောက်ထားတဲ့အပေါက်ကလေးတစ်ပေါက်ကနေပြီးတော့နိုင်တစ်ဖက်ကတိုက်ခန်းကိုတနာရီကြောင်ချောင်းကြည့်ပါတယ်။အပြင်ကိုထွက်သွားတဲ့သူပြန်မရောက်လာမီမိနစ်20လောက်လိုမှာသူမအခန်းကိုနေသားတဲ့ကြဖြစ်အောင်ပြန်လှုပ်တယ်။ပြီးတော့အဲကန်းထဲမှာ10မိနစ်လောက်ထိုင်ပြီးတော့အဝတ်တွေချုပ်တလို့လို့ဘာလို့လို့ဟန်ဆောင်နေတတ်ပါတယ်။အဲ့ဒီအခန်းထဲမှာခွေးတကောင်ရဲ့ဘဝဘလို့ဆိုတာကျုပ်ပြောပြရအောင်မယ်။ကျုပ်ဟာတနေ့လုံးကျုပ်ကိုပေးထားတဲ့အခန်းတောင်ထဲမှာလှဲပြီးတော့ဝဝဖိုင်ဖိုင်မိမကြီးလောက်ကိုင်းနေတဲ့များကိုကြည့်နေရတယ်။တခါတလေမှာတော့အိပ်ပျော်သွားတယ်။အိပ်ပျော်ပြီးဆိုရင်ကျုပ်ဟာစိတ်ကူးရင်အိမ်မက်တွေမက်နေတတ်ပါတယ်။အိမ်မက်ထဲမှာကျုပ်ဟာမြေအောက်တိုက်ခန်းတွေထဲရောက်နေတယ်။ကြောင်တွေကိုလိုက်ကိုင်းနေတယ်။ပြီးတော့အနက်ရောင်လက်ကန်အိတ်တွေစွတ်ထားတဲ့အဖွားအဝကြီးတွေကိုဟိန်းနေ။ကိုက်မလို့လှုပ်ပြီးတော့သွားဖြစ်ပြတယ်။တကယ်တော့လေဒါရီယာခွေးတကောင်အလုတ်ချင်းစုံအလုတ်တွေပဲမဟုတ်လား။တခါတည်းကမှာတော့မိမကြီးကစိတ်ယူပေါက်တလို့ဖြစ်လာပြီးတော့ကျုပ်ကိုပွေလားဖက်လားလှုပ်တယ်။မဇက်ကလည်းအတန်သေးအတန်ကြောင့်နဲ့ပလီပလာတီတီတတာစကားတွေပြောတယ်။အမွေးပေါက်ပွားနဲ့ခက်လှလှခွေးငွေတကောင်ကိုချော့မြူနေတဲ့အခါပြောလေပြောထားရှိတဲ့စကားမျိုးတွေကိုပြောနေတာပါ။မဇက်ကပြောလိုက်ကျုပ်နှာခေါင်းကိုငုံနှဲလိုက်နဲ့နေရထိုင်ရတာအတော့ကိုခက်ပါတယ်။ဒါပေမဲ့ကျုပ်ဘာတတ်နိုင်ပါလဲ။ကျုပ်ကခွေးတကောင်ဖြစ်နေတာကိုဗျ။ကြာလာတော့ကျုပ်ဟာဟက်တီအတွက်ပါစိတ်မကောင်းဖြစ်လာမိတယ်တကယ်တော့ကျုပ်တို့နှစ်ယောက်ရဲ့ဘဝဟာအတော်တူတာပါလားဗျာကျုပ်တို့ချင်းတူတာကိုလည်းကျုပ်တို့လမ်းလျှောက်ထွက်တဲ့အခါတိုင်းလူတွေရဲ့သတိထားမိကြရင်တူပါတယ်အထူးသဖြင့်တော့မော်ဂန်ရဲ့အငှားကကုန်းမြင့်ဘောကနေအရှိန်ပြင်းပြင်းနဲ့မောင်းပြီးတော့ဆင်းလာရင်ကျုပ်တို့ဟာလမ်းတွေဘောကစီးနှင်းခဲတွေဘောကိုအလန့်တကြအော်ဟစ်ပြီးတော့ပြေးတက်လေရှိကြလေတော့တလန်းလုံးကိုအထိတ်တလန့်ဖြစ်အောင်လှုပ်လိုက်တယ်လို့ဖြစ်ဖြစ်သွားတတ်တယ်မဟုတ်လားတညနေခင်းမှာကျုပ်တို့ကထုံးစံအတိုင်းခါတိုင်းလိုလမ်းလျှောက်ထွက်လာကြတယ်။ကျုပ်ကလည်းဟန်နဲ့ပန်နဲ့အိမ်ကြီးတစ်ခွဲသားနဲ့လျှောက်လာတယ်လို့အဖိုးကြီးကလည်းကျုပ်ပုံစံမျိုးနဲ့လျှောက်လာနေတယ်။ကျုပ်ကသူ့ကိုမော့ကြည့်ပြီးတော့ကျုံနီးကျုပ်ဟန်နဲ့စကားပြောတယ်။ခမ ्या ကိုကြည့်ရတာစိတ်ညစ်စိတ်ရှုပ်ပြီးတော့စိတ်ချပေါက်နေတယ်လို့ပဲ။ဘာဖြစ်လို့လဲ။ဘွားကြီးကခမ ्या ကိုမနမ်းဘူးလား။ခမ ्या သူ့ရင်ခွင်ပေါ်မှာထိုင်ပြီးတော့သူ့ပြောတဲ့စကားတွေကိုနားမထောင်ရလို့လား။ခမ ्या ခွေးတကောင်ဖြစ်မလာတာကိုကျေးဇူးတင်ရမှာနော်။စိတ်ကိုတင်းစားပါဗျာစိတ်ရစ်စရာတွေရှိနေအားလုံးကိုမောင်းထုတ်ပြလိုက်ကြပါ तू ကကျုပ်ကိုငုံကြည့်တယ် तू မျက်နှာထားကခွေးအသိဉာဏ်ရှိနေတယ်လို့ပဲဘာလဲခွေးလေးရဲ့လို့ तू ကပြောတယ်မင်းဟာတကယ်ခွေးလိမ်မာလေးပါလားမင်းကိုကြည့်ရတာစကားပြောတတ်တယ်လို့ပဲဘာလဲခွေးလေးရဲ့မင်းကြောင်နေကိုပြောနေတာလားကြောင်နေတဲ့ကြောင်နေစကားပြောတတ်လို့လားအမှန်စစ်စစ်တော့ तू ဟာကျွန်တော်ပြောတာကိုနားမလည်ဘူးလူသားတွေဟာတတိဆန်ဒီရဲ့စကားကိုနားမလည်တာများတယ်။ခွေးတွေနဲ့လူနေစကားပြောကြတယ်ဆိုတာကလည်းဝိတုတွေထဲမှာပဲရှိတာပါဗျာ။ကျုပ်တို့နေတဲ့တိုက်ရဲ့တစ်ဖက်မျက်နှာချင်းဆိုင်တိုက်မှာအနက်ရောင်တဲရီယာခွေးလေးမွေးထားတဲ့မိမကြီးတစ်ယောက်ရှိတယ်။အဲ့ဒီမိမကြီးရဲ့ယောက်ျားဟာအဲ့ဒီတဲရီယာခွေးလေးကိုကျိုးနဲ့ချီပြီးတော့ညနေပိုင်းလမ်းလျှောက်ထွက်တယ်။ဒါပေမဲ့သူကတော့အိမ်ကိုပြန်လာတဲ့အခါတိုင်းပျော့ပျော့ရွှင်ရွှင်ပဲလေကလေးတချုံချုံနဲ့တရက်မှာတော့ကျုပ်ကမြေကြီးပေါ်နှာခေါင်းနဲ့ထိုးအနက်ခံပြီးတော့ခဲမာထဲမှာရှိနေတဲ့အနက်ရောင်တယ်ရီယာစီကိုရောက်သွားတယ်။ဒီမဲ့ကြည်စံခွေးငမြောက်ကျုပ်ကပြောတယ်။တကယ်ယောက်ျားပီသားတဲ့လူတစ်ယောက်ရဲ့သဘာဝဟာလူအများရှိမှခွေးတကောင်ကိုခလေးပုတ်ဆထိန်းတယ်လို့ထိန်းလို့မရှိဘူးကွာ။သိလား။ငါတော့ဖြင့်ခွေးတကောင်ကိုကျိုးနဲ့ချီပြီးတော့ဆွဲသွားနေရင်နဲ့လူတကာလိုက်ပြီးတော့ဖင်ရက်စားဖြူလုံနေတဲ့လူစားမျိုးငါတသက်မှာဘယ်တော့မှမမြင်ဘူးကေဘူး။ဒါပေမဲ့မင်းရဲ့အရှင်သခင်မကြီးကတော့နေ့စဉ်ဒီပုံစံကိုချိုးနေတာပဲ
งาพี่แอมมาเอกว่าดีแล้วก็ตู้เป็นลมยาลูเลยมาดิวตู้จะว่าจ้าลูเล่าหนีราบอสุดเรื่องงามอยู่หรอเงาลามาเปลี่ยนเงาล้มว่าแล้วมาแข็งเหยตู้เปลี่ยนลาลูงั้นแน่กว่าเปลี่ยนไม่ได้บาปิโลด่ารีลาเปลี่ยนนี่อะไรเปล่าตู้ว่าเปลี่ยนนี่ได้ลูบ่ตู้เลยหัวร้อนว่าเราคู่ลูมาตัวเบาจันนรุ่นเนี่ยตู้ดูซาทัวร์ดงอ่ะตู้เลยเป็นลุงเช็ดได้ลูบ่เว้ยไอ้ดงว่าเปล่าซาดาวสายเช็ดสายยาวได้ทีตู้ว่าบ้ากูมาไม่มี
lah malau piat dua gaya dia. Tu zaka cara le, cewa fusi naja risi lah le. Tui tui wui wui piat layar le suwar le. Tanya negi, cewa nai lau mabo, cewa tak kira tu alu show ang cahpan biru alu bi le. Lebihu, ligaun le tanya show nai alu, lantai sawya melu ame bi le. Di ni ama, kuce di kamyaru mati ya pung tara tak kuci le. Tak cah mahu, cewa nami gu lawa mabio di le cahpe. Aku rau piu arau me. Jauh dek ema jauh gu kora, lebih de. Hu akau ngene jaro, tu next de. Ayi nega, lonjau mushi biro, ni ni se se si lade, ni ata ni aga. Takkan ada nane tetta ye ye lewat ada saudara tetta sain si yang ma. Jauh ga jauh ye outing dugu, ayong piang tua anglo jauh milai de. Ayi ni a yang ma, jauh ga sain nega u zot de tua de. Tua matua ang suai tabi me, jauh ga aten yang biro tua de. Hehe. Belum cipta lelu, apa juga orang. Balik gua, ngau sayang dia pun bilau, ia tak allah ni jala. Ngau matau dah belau cah doa bilah, ngau cina ro atau cah doa bil. Dah soye, ngau ni ne. Cau ti babi, di luji cau la kau deh yau la bi. Tu asa weh lelu mah time bilau, tu tau cina mah tau deh. Cau ka, tu be mah time bilau, asa weh tu, meeting ni ne lelu biaya, tu cah pita deh ni le dah wah ni deh. Ei mah sah ni jah sah sambil mahu li doh. Ia dah temu tu bi dapat biar. Tahu siapa sahaja ini lekong doa ya, pujika sebuah cerau mah puji dari cugu cupi bi de. Bi do sahing bingu sweat hula de. Apin yau do cuye lebay cupi lai bi do, lembau tu bi lai de. Tetapi tanah dia kau ne kuli balak kue. Ailo betu apa biar de? Mereka dapat le kau cara. Ngamai mana ni de, mewu nauten naya ramah mau. Mano, di luar sesiapa kuah, tapi kalau nak kuih ni, wujud ni yang tua biru. Nampak macam pepio jida ni biru. Ada lu pepio papa ni ini, kacau kan biru, telai biru. Juga tu kain ni time lalu, tu semua kuah tua bu kisah mah, matua bulu ni ni. Tu cerau di jama tu kuih biru wujud, tu apa kongte lain ni, tu makuai ni makuai yang jang biar. Tantu dia kuih uji ni lu, juga tu kuah lain ni. Lao ji biro u dhe dhe kwe u ji e, yon lai gao ne kwe u ji e, jya u ko sa dhe dhe, chi ro kwe ji e, sa dhe pin le, nae me miu miu bhe biro ko lai di de. Jya u kwa miya u kwa ma doa nai u su ra jya u bia ni ra ve, e ra u kwa miya ma miu la bia lu le, bio lai de. Tu jya u bio ra u naam le u te ma ye, dae me tu a tamin ni lao nye se biro, tui ni de bong si de. Kwe le ye lo tu a bio re. Jika bapa mizji bapa, minum garu aje mau, terasa sentap pobiro, niya membete mau kuah. Tiap kali dia tay biro, miao pun niya malu bahu kuah ada. Tu pih pih thalo, cewa lebi mac cuma siro. Tapi me, cewa tu ne wiyau pih madau. Tu anam abe kongpau mewtu biro, tu ne adu, nasi dong lamba ka grosai gusau lagi de. Jasi grosai gusau do, cewa tak kaya ten niya maya biro, bayi mau sah ni de, luzai niya gu lamba biro zaga biro de. Jauh ni jauh kui ga, Rocky Town ni riba gu, kiri tua mah biar. Caya naua mah tay biro naatang lu kau ni zakah bape biar. Tapi me eri zakah teh, jauh segu pobi ro cina ayat tua di zakah si dia. Eri zakah garo, jauh ni yuan nafas selongu, jauh si ga udan ni dan ni tua lade ti, suai suai biro piala di zakah ba. Hei ga, kui miao ga, kui cua mi, ngah me nama yu belu kau me sura me ti ye la lu tua mi de. Mana cewa lama mati bahu, cewa ni ne cewa ko lebih lu berkhaling melu cemii barai. Raja mule cewa ko cewa bawa nasi guna aw, tapi ini lu biro udah ne ni dah pilih mii bari. Di ni asa biro ngamio piti lu korom he, ayo cewa tu kena cewa ko piu barai. Aisy gaku cala yar cewa ni ne, degelu dah, eri cino ngamio aku si mesui, eri ngamio aku jalan ko. Tu cina tu anglo, ayah bayarnya nampi amima, tiga barai biar.